ဇန်နဝါရီလ9ရက်နေ့ကနိုင်ငံတကာဆက်ဆံရေးလက်တလောလုံခြုံရေးအခြေအနေနဲ့ပတ်သက်တဲ့အစည်းအဝေးမှာအေးအေးကိုတောင်းကျမ်းသူနှိမ်နင်းရေးစစ်ဆင်ရေးလုပ်ဖို့နိုင်ငံတော်အတိုင်ပညာကအခုလိုညွှန်ကြားခဲ့တာလို့ဇန်နဝါရီလ18ရက်နေ့ကနေပြည်တော်ရှိစစ်သမိုင်းပြတိုင်းမှာပြုလုပ်တဲ့တမရော်ရဲ့ညဉ့်ညာရေးဆောင်ရွက်ချက်တွေအေးအေးနဲ့တိုက်ပွဲဖြစ်ပွားမှုတွေနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါ။အတိုင်ပညာပုဂ္ဂိုလ်ကနေပြီးတော့မှဒါမှကြားတာဖြစ်ပါလေ။သူတို့ရဲ့သဘောကတော့ကျွန်တော်တို့ဒါအားစားရဲ့အေးအေးရဲ့ဒီလိုမျိုးမဟုတ်ဘဲနဲ့နိုင်ငံကိုအန္တရာယ်ပြုတဲ့သူပါနဲ့များတိတိယောယောနော်ခြေမုံမှုနော်ဘာမှမခွဲခြားပဲခြေမုံမှုလိုအပ်တယ်ဆိုတဲ့ဟာကိုမှကြားတာဖြစ်ပါခုလိုညွှန်ကြားတာဟာ ARS စကြဘာသာကြားဖြစ်လို့တိုက်ခိုက်ပြီး AA ကိုတိုင်းသားဖြစ်လို့မတိုက်ခိုက်ဘူးဆိုတော့နိုင်ငံတကာရဲ့လက်ညှိုးထိုးစရာဖြစ်လာနိုင်တာကြောင့်လို့ဆိုပါတယ် AA ဖွဲ့တာအကျန်းဖက်တောင်းကျမ်းလို့ဖွဲ့တာဖြစ်တယ်အထီးထီးရောရောသိနေတယ်ပြတ်ပြတ်သားသားခြေမုံ့ဖို့မှာကြားခဲ့ပါတယ်အဲ့လိုမှာကြားခဲ့တယ်လို့ပဲတကယ်လို့ခြေမုံ့နိုင်လို့ရှိရင်ဟုတ်လားနိုင်ငံတကာအနေနဲ့ကြောက်တော့မှာ ARS ကိုကျွန်တော်ပြင်းပြထန်ထန်ကျွန်တော်တိုက်ခိုက်ကျရာဘာသာချမှုလို့တိုက်ခိုက်ချင်ုံလာလားအေးကြတော့အဲတိုင်းရင်းသားဖြစ်နေလို့နော်ဟုတ်လားဟိုဒီဟိုကျွန်တော်တို့မရှိမုံလားစသဖြင့်ပေါ့နော်လည်းရိုးရိုးတရားဖြစ်လာနိုင်တယ်ဒါကြောင့်မို့ကျွန်တော်တို့ပြက်ပြက်သားသားချိန်မုံရန်လိုအပ်တဲ့အတွက်မှာကြတာဖြစ်ပါတယ်တမရော်အနေနဲ့ပြက်ခတ်တိုက်ခိုက်မှုရစရေးနဲ့သာဝရညဉ့်ညာရေးအတွက်ဒီဇင်ဘာလ22ရက်နေ့ကစစ်စင်ရေးနယ်မြေလိုက်စည်ရေးဆိုင်ရာလှုပ်ရှားမှုတွေအားလုံးကို2019ခုနှစ်အေဗီလာတီရက်ဆိုင်ပေးမယ်လို့ကြေညာထားပါတယ်။တမရဘကအခုလိုကြေညာထားပေးမယ်။2019ခုနှစ်ဇန်နဝါရီလ4ရက်နေ့မနက်ပိုင်းမှာ AA အဖွဲ့ဟာဗူဒီရောင်မြို့နယ်မှာရက်ကင်စကန်၄ခုကိုဝန်ရောင်းတိုက်ခိုက်ခဲ့တာကြောင့်ရဲတပ်ဖွဲ့ဝင်13ဦးကြာဆုံးပြီး9ဦးဒဏ်ရာရခဲ့ပါတယ်။အခုလိုတိုက်ခိုက်လာတာကြောင့်တောင်ကျန်းသူနှိမ်နေရေးစစ်စင်ရေးလှုပ်ခဲတာမှာ2019ခုနှစ်ဇန်နဝါရီလ5ရက်နေ့ကနေ16ရက်နေ့အထိတိုက်ပွဲ၈ကြိမ်မိုင်းပစ်ဆင်၅ကြိမ်ဖြစ်ပွားခဲ့ပြီး AA ဘက်က13ဦးကြာဆုံးခဲ့တယ်လို့တမရော်ဘက်ကအရာရှိနဲ့စစ်တီတချို့ကြာဆုံးတန်ရာရရှိခဲ့တယ်လို့ဆိုပါရဲကျွန်တော်လည်းပြောဝင်ပါ